တင်နေသားများအားလုံးမင်္ဂလာပါရှင်။ဆရာမကတော့ဒေါက်တာဂီဂီဖြစ်ပါတယ်။ဒီနေ့မှာတင်နေသားတွေကိုပို့ချပေးမယ့်အကြောင်းအရာကတော့မဖြာယောဂပိုးတန်လျာလေးခြင်းဆိုတဲ့အကြောင်းအရာဖြစ်ပါတယ်။ရှေ့မှာမဖြာယောဂပိုးဆိုတာပါလဲဆိုတဲ့အခြေခံအကြောင်းအရာကိုမိတ်ဆက်နေရာဖြစ်ဝမ်းလိုက်ချပို့ချခဲ့ပြီဆိုတော့ဒီနေ့မှာအကြောင်းအရာအခြေခံတွေသိရှိပြီးတဲ့အတွက်ကြောင့်မလို့ဒီပုံမှာစင့်ပွားပြီးတော့အခြေခံအချက်အလက်လေးတွေဟာဘယ်လိုသုံးနှုန်းလေးတွေနဲ့သုံးနှုန်းထားလဲဆိုတဲ့ဟာကိုဆရာမနည်းနည်းစင့်ပွားပြီးတော့ပို့ချပြီးသွားမှာဖြစ်ပါတယ်။အဲ့တော့နည်းနည်းလေးတော့တေချာလေးယူဆပြီးတော့နားထောင်ကြည့်လို့ပါတယ်။ဘာဖြစ်လို့လဲဆိုတော့ဆရာမတို့ဒီအသုံးနှုန်းလေးတွေနားလည်မှသာလေယောဂရှာဖွေရဲ့နေရာမှာဆရာမတို့အများစွာအဆင်ပြေတွေ့ပြီးမှဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့ဖြစ်ပါတယ်။အဲ့တော့ဒီမှာဆိုလို့ရှိရင်အာဖရိကမှာတွေ့ရတဲ့ဒီမဖြာယောဂပိုးနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာတွေ့ရှိချက်လေးကိုတင်ပြဖြစ်ပါတယ်။အဲ့တော့2023 data များအရကမ္ဘာပေါ်မှာ198သန်းသောလူဦးရေသည်မဖြာယောဂဖြစ်တာကိုတွေ့ရပြီးတော့5သိန်းကျော်သေဆုံးတာကိုတွေ့ရပါတယ်။အဲ့တော့မဖြာယောဂသည်ဒါလက္ခဏာအပြင်အရောအားလုံးသိပြီးစေတိုင်းပါပြီးချမ်းတော်ပြီးတော့ဖျားမယ်။သိပြီးတော့ဆိုရွားလာမယ်ဆိုလို့ရှိရင်မဖြာဖို့အုံနောက်လေးရောက်ပြီးခါကျတော့ဒီမှာမြင်နေရတဲ့ကလေးလေးလိုပဲဒါသတိလက်တယ်ဆိုတဲ့အနေအထားမျိုးကြီးဖြစ်တတ်တယ်ပေါ့နော်။အဲ့တော့သိပြီးတော့ဖြစ်များတဲ့နေရာတွေကတော့ဒီမှာမြင်ရတဲ့အတိုင်းပါပဲဆိုတော့အာဖရိကဒေသကြီးဆပ်ဆာဟာရန်အာဖရိကလို့ခေါ်တယ်ကျွန်တော်တို့အာဖရိကဒေသတွေမှာတွေ့ရတယ်။ရှေ့တောင်အာရှဒေသတွေအာရှဒေသတွေမှာတွေ့ရတယ်။မြောက်မေရိကတိုက်လိုနေရာမျိုးတွေမှာတွေ့ရတယ်ပေါ့နော်။အဲ့တော့ချင်းရပါလေဆိုရင် normally ချင်းဆိုတဲ့အကြောင်းမနေ့ကတော့ကျွန်မတို့ပြောခဲ့တယ်။အဲ့တော့ဒီချင်းတွေဟာညဘက်ဒီမှာ kait တဲ့ညဘက်နောက်ကျွန်မတို့နောက်တနေ့မနက်မကိုးရင်ကမိုးတောင်ရလို့ချင်းမျိုးတွေမှာ kait တဲ့ပေါ့နော်။ရာသီအားဖြင့်ကျွန်မတို့ဆွတ်ဆိုတဲ့ဒေသတွေမိုးရာသီတွေမှာဆိုလို့ရှိရင်ပို့ပြီးတော့ဖြစ်တာများတယ်။3 billion လောက်ဒီကမ္ဘာလူကြီးရဲ့3 billion လောက်ဒီမဖြားဖြစ်ပွားရာထူထပ်တဲ့ဒေသတွေမှာနေထိုင်ကြတာကိုကျွန်မတို့စစ်တမ်းတွေရာတွေ့ရှိရပါတယ်။အဲ့တော့ဒီနေရာတွေဟာကျွန်မတို့တကယ်တမ်းမှာတော်တော်ကြီးကိုဖြစ်နေကြနေရာလိုမျိုးတောင်ပြောလို့ရပြီပေါ့နော်ဒီလိုမျိုးကမ္ဘာလူကြီးရဲ့ဒီနေရာတွေပေါ့ခုနကတော့ပြောရဲကျွန်မတို့အာရှဒေသတွေမှာဆိုလို့ရှိရင်လည်းကျွန်မတို့နေနိုင်တဲ့လိုမျိုးအာရှဒေသတိုင်းကတော်တော်များများပါလေပဲမဖြာယောဂါဆိုတော့တော်တော်ကြီးဖြစ်တာကိုတွေ့ရပါတယ်အဲ့တော့စစ်စစ်မဲ့ဆိုလို့ရှိရင်တော့ကျွန်မတို့ဒီဒါလွယ်တကူတည်ဆောင်လို့ရတဲ့ဒီ task လေးတွေကိုလက်ထိပ်ကိုတွေးဖောက်ခြင်းရပြီကျွန်မတို့စစ်စစ်မဲ့ဆိုလို့ရှိရင်ဒါလည်းကိုတွေ့ရှိနိုင်တယ်ပေါ့လေအဲ့တော့ဒါဟာရရှိရဲ့ကျမတို့သုံးပြုလို့ရတဲ့ task ရဲ့နေထားဖို့ဒီဒီခါကြတော့ယောဂတိကျတိကျဖို့တော့ဒါကွာတယ်ပေါ့လေသို့သောညာလေးပဲတကယ်တမ်းမှာဒီလိုမျိုးတကယ်ဝေးလံဟောင်ကြဒီသားတွေဒါတကယ်လွယ်တကူကျမတို့စစ်ဆေးမှုတွေမလုပ်နိုင်တဲ့ဒီသားမှာဆိုလို့ရှိရင်တော့အလွယ်တကူတည်သွားလို့ရတဲ့ဒီလို point of care testing နဲ့ပဲစစ်ဆေးရတဲ့အနေအထားရှိပါတယ်ဆေးရဆိုလို့ရှိရင်လည်းအဲ့လိုပါပဲမျိုးရတဲ့စားလို့ရှိရင်ပို့ပြီးတော့ထိရောက်တဲ့ဆေးမျိုးတွေဖြစ်အောင်လို့မျိုးသုံးမျိုးပေါင်းပြီးတော့ဆေးပေါင်းနေနဲ့ပေးရတဲ့ဒီသားမျိုးတွေလည်းရှိပါတယ်အဲ့တော့ဒီမှာမြင်နေရတာကကျွန်မကပြားပြစ်တဲ့ဒေသတွေအတွက်ဆိုလို့ရှိရင်ကမ္ဘာကျန်းမာရေးအဖွဲ့ WHO အနေပြီးတော့တွားရပြီးတော့ဒါinsecticide နဲ့ကျွန်မတို့ဒေသပြုလုပ်ထားတဲ့ဒီစိတ်ဆိတ်ခြံအောင်ယူသွားပြီးတော့ဝင်ခဲ့ရတဲ့ဆိုရင်ဒေသမျိုးတွေကိုဒါဒီမှာတွေ့နေရတာဖြစ်ပါတယ်။ကပြားယောဂါပပြပြီးအတွက်ကျွန်မတို့ဒီလိုမျိုးကမ္ဘာကျန်းမာရေးအဖွဲ့ကြီးအနေပြီးတော့လုပ်နေတဲ့ project ပေါင်းများစွာရှိပါတယ်။နောက်တစ်ခါကျတော့ session နဲ့ကိစ္စပါ series ကိုကျွန်တော်တို့ဒီ indoor spraying ပေါ့နော်အဲနေအနေထဲမှာသွားပြီးတော့ session ရမယ်ဆိုလို့ရှိရင်တော့ C 3ဆွဲတဲ့ C နေထားဦးဒီခါကျတော့3လနေ6လအထိကျွန်တော်တို့ဟိုဂျာစီခံတဲ့နေထားတစ်ခါပြန်လာပြီးလို့ရှိရင်3လနေ6လအထိဒါဂျာစီခံတဲ့နေထားမျိုးရှိပါတယ်ဆိုတော့ဒါတွေကကျတော့ကိုယ့်ရဲ့ data ပေါ်တော့ kwa တယ်ပေါ့နော်ဒီ data မှာဘယ်လိုယောဂမျိုးနေထားမျိုးဖြစ်တာလေးပေါ့ဆိုတာလည်းပဲအများကြီးဟုတ်တည်ပါတယ်အဲ့တော့အစ်ဒီသားတို့သွားမယ်ဆိုရင်ကျမတို့ကအန်တီမလေးရီယာ drugs တွေကိုကြိုတင်ပြီးတော့တောက်တဲ့အာမျိုးရှိရပေါ့နော်ကိုယ်ပဲနေရာသွားမှာလေဘယ်လောက်ထိသွားမှာလဲပေါ့ဟိုဒီကြီးခါကျတော့ series ကိုကြိုတင်ပြီးတော့ချိန်ဆပြီးတော့တောက်ရတယ်ပေါ့နော်တကယ်လည်းကဖျားဖြစ်ပွားရဒေသတွေမှာဆိုလို့ရှိရင်တော့ဒီမှာမြင်ရတဲ့အတိုင်း server dosing parameter မျိုးလို့ခေါ်တဲ့ C မျိုးကိုပုံဝင်ဆောင်မျိုးတခါတည်းပဲကြိုတင်ပြီးတော့ပေးထားလေးရှိပါတယ်ဖြစ်လာတဲ့အချိန်မှာဖြစ်လာတဲ့အချိန်မှာဆိုလို့ရှိရင်ကျတော့ဒီကိကိုပုံဝင်ဆောင်တဲ့အချိန်မှာကဖျားဖြစ်လို့ရှိရင်တေးပြောင်းတော့တိတ်များတဲ့အတွက်ကြောင့်ကိုပုံဝင်ဆောင်ပြီးတော့ဆောင်ရဲဒီလို C ကိုကြိုပြီးတော့ပေးတာရှိပါတယ်အသက်9နှစ်ယောက်ကလေးတွေကိုလည်းပဲကျွန်တော်ကြိုတင်ပြီးတော့ပေးရတယ်ဆိုရင်အနေထားလေးတချို့နေထားနေမှာဆိုလို့ရှိရင်တွေ့ရပါတယ်အဲ့တော့ကျမတို့မဖြာပိုးဒီလိုမျိုးကာဝယ်တာအပြင်ကိုချင်းကိုကိုက်တဲ့ချင်းပေါ့နော်ဒီကိုက်တဲ့ချင်းကိုလည်းပဲ genetically မျိုးမျိုးဗီဇာကျမပြုပြင်ပြီးတော့ခါကျတော့မဖြာရောကပြန့်နှံ့မှုပြန့်နှံ့မှုတွေမရှိအောင်လို့ဆိုပြီးတော့ပြုလုပ်တဲ့နေထားရည်လည်းပဲရှိပါတယ်အဲ့တော့မဖြာကိုကျမတို့ဒီပေါင်းစုံနဲ့ဒီလိုမျိုးတွေကုသပြီးကြိုတင်ပြီးတော့ကာဝယ်တာတွေကုသတာတွေရောအားလုံးလုပ်တဲ့
နေသားမှာဘသူမှတော့ဒီခမရယောဂါဖို့ဖြစ်တယ်ဆိုတာအပြင်ကိုခမရယောဂါဖို့ကြောင့်မသိတယ်ဆိုတဲ့နေသားမျိုးလည်းမရှိစေချင်ပါဘူးဆိုပြီးခါကြတော့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကနေပြီးတော့ဒါပြောပြထားတဲ့နေသားဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့2019ခုနှစ်စစ်တမ်းရပေါ့နော် WHO ကနေပြီးတော့ဒါပြဋ္ဌာန်းထားတဲ့စစ်တမ်းတွေရကမ္ဘာတဝန်းလူပေါင်း229သန်းကျော်ဒီကမ္ဘာရောဂါတွေဖြစ်ပွားခဲ့ပါတယ်အဲ့ဒီနေရာမှာကျွန်တော်တို့တည်ဆုံသွားတဲ့လူကတော့လူ4သိန်းကျော်တည်ဆုံပါတယ်အဲ့တော့ဒါဒီသတိမကြခင်ဒါစစ်တမ်းတခုဖြစ်တဲ့အတွက်ကြောင့်မလို့ဒါဒီ data တွေကြည့်ချင်းရပြီလူ4သိန်းကျော်တည်ဆုံတယ်ပေါ့နော်ကမ္ဘာရောဂါဖြစ်တဲ့အတွက်ကြောင့်တည်ဆုံတယ်ဆိုတာဒီနည်းနည်းတော့ပမာဏတခုတော့မဟုတ်ပါဘူးเนาะအဲ့ဒီနေရာမှာပို့ပြီးတော့ကျွန်တော်တို့ကပို့ပြီးသိထားကြကောင်းတာ69နှစ်တော်ရခိုင်နှုန်းဒီအသက်5နှစ်ရောက်ကလေးတွေဒီယောဂဖြစ်ပွားတဲ့လူတွေရဲ့ရာလောက်တိရခိုင်နှုန်းရှိတယ်ဆိုတာကိုဒါတွေ့ရပါတယ်ဆိုတော့ခါကြတော့ကလေးတွေဒီဘယ်လောက်တိအောင်မခကြယောဂရဲ့ဒဏ်ကိုခံစားနေရတယ်ဘယ်လောက်တိအောင်အနေရရှိတယ်ဆိုတာဒီလိုစတန်တွေကိုကြည့်လို့ရှိရင်သိနိုင်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်မတို့ခဖျားယောဂအာချင်းခိုက်တဲ့အတွက်ကြောင့်ခဖျားယောဂဘယ်လိုများဖြစ်ပွားရလဲဘယ်လိုများပြောင်းသွားရလဲဆိုပြီးခါကြတော့ဒါကတေယုတ်ပေါ်တဲ့ပုံလေးနဲ့ပေါ့နော်အဲ့တော့ခဖျားဒီ plasmodium ဒီမျိုးစိတ်ပေါ့နော် virus နဲ့ malaria ရဲ့ falciparum ဆိုပြီးခါကြတော့အကြမ်းမြင့်ရှိတဲ့နေရာမှာအောက်ဆုံးမှာပြထားတဲ့ဒီ falciparum malaria ကတော့အဆိုးရွားဆုံးဒီ malaria ယောဂါပို့ဖြစ်ပါတယ်သူဒီဒါလူတွေပြောက်ရှိတယ်ဆိုတာလည်းပဲဒီ falciparum malaria ကြောင့်ဘလို့ဖြစ်တယ်ဆိုတာကိုဆရာမတို့တွေးရှိရပါတယ်အဲ့တော့ဒါဘာကြောင့်များလဲပေါ့နော်ဘာကြောင့်များဒါပို့ပြီးတော့ဆိုးရရလဲဆိုတော့ဆရာမတို့လေ့လာကြည့်ကြရဲဆိုတော့ရှေ့ရက်ကဆရာမပြောပြခဲ့သလိုပါပဲဒီ smart plasmodium parasite ကနေပြီးတော့ဟာကြတော့ချင်းအဲမှာရှိတယ်ပေါ့လीချင်းကနေတော့ဟာကြတော့လူကိုကူးသွားတယ်အဲ့တော့ချင်းထဲမှာကြတော့တန်နေရလဲဒါပေမဲ့ချင်းမှာတော့ငပြားမဖြစ်ဘူးလူကိုရောက်တဲ့ချင်းကတော့မလူဒီငပြားယောဂါပို့ကြောင့်မလို့ငပြားယောဂါဖြစ်တယ်ဆိုတာကိုဆရာမတို့ဒါရှေ့ရက်ကဒါလေ့လာခဲ့ပြီးသားဖြစ်တယ်အဲ့တော့ခါကျတော့ guide တဲ့ခြင်းအားဒီ female anopheles mosquito ဖြစ်တယ်ပြီးတော့ခါကျတော့လူကို guide တဲ့ခြင်းမှာဆိုလို့ရှိရင်အဲလူမှာသွားပြီးတော့ဒီခြင်းရဲ့တန်တရာဆက်ပြီးတော့လဲတယ်ယောဂလည်းဖြစ်တယ်ပေါ့နော်အဲ့တော့ဆရာမတို့ဒီစပြီးတော့ guide လိုက်တဲ့ခြင်းမှာအဲခြင်းအားနေပြီးတော့စပြီးတော့ကူးဆက်သွားတဲ့ဒီငပြားယောဂပိုးပေါ့နော်အဲ့ဒါကိုဆရာမတို့က sporozoite ဆိုပြီးတော့ခေါ်လိုက်ပါတယ်အဲ့တော့အဲ့ဒါပထမအဆုံးအနေနဲ့လူကိုရောက်သွားတဲ့ချင်းရဲ့ form ဖြစ်ပါတယ်အချင်းကပြားရောက်ကပိုးရဲ့ဒါပုံစံဖြစ်ပါတယ်ဒါကိုကျွန်တော်တို့က sporozoite လို့ခေါ်ပါတယ်အဲ့တော့အဲ့ရနေမှာ sporozoite တွေဒီခနာကိုယ်ရဲ့ကိုဝင်နေဘယ်ရောက်သွားလဲဆိုလို့ရှိရင်ဒါချက်ချင်းကိုပဲဒါသွေးရဲ့စီစဉ်မှုနဲ့အတူကျွန်တော်တို့သွေးရဲ့ငပြားဟိုအားတွေကိုရောက်သွားပါတယ်ငပြားပိုးဒီဒီလူရဲ့အသေးတွေကိုသွားပြီးတော့ရောက်သွားပါတယ်အသေးထဲမှာသူနေတယ်နေပြီးတော့ဟာကြတော့အသေးကနေပြီးတော့အသေးရဲ့ cell တွေကနေပြီးတော့ဖျက်ဆီးပြဖို့ကြိုးစားတော့လဲပဲဒါသူကပြန်ပြီးတော့အသေး cell တွေကိုအဲတိုက်ခိုက်တဲ့အနေအထားရှိပါတယ်ပြီးတော့ဟာကြတော့မှာအဲ cell တွေကလည်းတစ်ဆင့်ပြန်ပြီးတော့ဟာကြတော့ခန္ဓာကိုယ်ပြင်ပကိုအဲအသေးရဲ့ပြင်ပကိုထွက်ပြီးတော့ဟာကြတော့အသေးရဲ့ပြင်ပသွေး cell တွေကိုသွားပြီးတော့ဝင်နေဝင်ပြီးတော့ဟာကြတော့ယောဂါဖြစ်စီရေပေါ့နော်ဆိုတော့အဲ့လိုမျိုးအသေးကနေပြီးတော့အထွက်သွားတယ်ဆိုတဲ့နေသားမှာသူဒီနာမည်လေးဆက်မှာတော့ပြောင်းပြီးတော့ခေါ်လိုက်တယ်သူမီယိုဇွိုက်ဆိုပြီးတော့ပြောင်းခေါ်လိုက်ပါတယ်အဲ့ဒီမီယိုဇွိုက်ဒီကျွန်တော်တို့အဲတကယ်တမ်းအယောဂါဖြစ်ဖို့ရန်အတွက်ကိုသွေး cell တွေကဝင်ပြီးတော့ခါကြတော့သူဒီအဲဒီတိုင်းညင်နေတာမဟုတ်ပဲဖြည်းဖြည်းချင်းကြီးထွားလာတယ်ပြီးတော့ခါကြတော့အာနှစ်မျိုးဖြစ်သွားတယ်ပေါ့နော်နှစ်မျိုးကကြတော့ကျွန်တော်ဆက်လက်ပြီးတော့ခြိထွားပြီးတော့ခါကြတော့ဆက်လက်ပြီးတော့အဲ့ပုံစံတိုင်းမျိုးပုံစံတူဆက်လက်ပြီးတော့ပွားများတာရှိသလိုနောက်တစ်မျိုးကကြတော့ကျွန်တော်တို့ဒီအာ sexual site လို့ခေါ်တယ်ကျွန်တော်တို့ gametto site ပေါ့နော် gametto site နှစ်ခုပုံစံဖြစ်သွားတယ်ပေါ့နော်အဲ့တော့အာဒီ RBC တစ်လုံးနဲ့မှာဒီလိုမျိုး trophozoite လို့ခေါ်တယ်ဒီမျိုးဟာပေါ့လေဒီအာသူ့ရဲ့သွေးထဲမှာရောက်သွားတဲ့ form တွေပေါ့နော်ဒီခပြားပိုးရဲ့ form တွေကနေပြီးတော့တိတ်များသွားတယ်ဆိုလို့ရှိရင်အဲ့သွေးဆော်ဒီပောက်ကွဲသွားတယ်ဆက်လက်ပြီးတော့အဲ့ဒါတခြားသောသွေးတွေကိုလည်းပဲသွေးဥသွေးနီဥတွေကိုလည်းပဲဆက်လက်ပြီးတော့ကူးဆက်တယ်ပေါ့နော်ကူးဆက်တယ်ပြန်သွားအဲ့နေရာဖြစ်ခန္ဓာကိုယ်ထဲမှာစားပေါင်းများစွာဒီခံဖျားပိုးတွေကူးဆက်ရောက်ရှိသွားတယ်ပေါ့နော်နောက်တစ်ခုကကျတော့ sexual cycle လို့ခေါ်တဲ့ကျွန်တော်တို့ဒီအနေထားတစ်ခုကကျတော့အာသူကဖြစ်သွားတဲ့ပုံစံကကျတော့ gametto site ဆိုတဲ့ဒီ cell ပုံစံမျိုးပေါ့နော်ဒါဒီလိုပုံစံမျိုးသူဒီကြီးရင်သွားရပေါ့နော် trophozoite ကနေပြီးတော့ gametocyte အဆင့်ကိုသူဒီကြီးရင်သွားရတယ်အဲ့ဒီ gametocyte ကပါလဲဆိုလို့ရှိရင် plasmodium ရဲ့ germ cell လို့လည်းဆက်မလို့ခေါ်တယ်အဲ့တော့ဘာလို့ germ cell လို့ခေါ်ရလဲဆိုရင်သူဒီမျိုးရိုး visa ရှိသော cell ဖြစ်တယ်အဲပြောချင်တာအဲ့ဒီ gametocyte ဆိုတဲ့ဒီ cell ကနေပြီးခါကျတော့ခန္ဓာကိုယ်ထဲမှာရှိနေတယ်အဲ့ဒီလူတစ်ခါထပ်ပြီးတော့အဲချင်းတစ်ခါထပ်ပြီးတော့လာပြီးကြိုက်တယ်ပေါ့နော်အဲ့အချင်းကတော့ယူတနဲ့ချင်းပဲကျွန်တော်တို့ဒီခံပြားယောဂါဖို့ရှိတဲ့ချင်းတော့မဟုတ်ဘူးပေါ့နော်အလားကိုက်တဲ့အချိန်မှာအဲ့ဒီအချိန်မှာတခါလူကနေပြီးတော့ပြန်ကူရတယ်။ကူပြီးတော့ခါကျတော့အဲ့ဒီချင်းရဲ့အထဲထဲမှာကျွန်တော်ဆက်လက်ပြီးတော့ sexual cycle ဆက်ပြီးတော့လဲတယ်။လဲတော့ခါကျတော့သူကထပ်ပြီးတော့ကြီးပြင်းသွားတယ်။ချင်းရဲ့ဒီ
ဆုပ်လိုက်တဲ့ဒီတွေးပေါ့နော်တွေးတွေးရတဲ့အစင်တစ်ခါထပ်ပြီးပြေရောက်သွားလဲဆိုရင်ချင်းရဲ့ဥရောရောက်သွားတယ်ပြီးတော့ခါကျအဲ့ဥရောမှာဆက်လက်ပြီးတော့ကြီးချင်းပြီးတော့ခါကျတော့တစ်ခါထပ်ပြီးတော့ sporozoite တွေဖြစ်ပြန်လဲရောက်ရှိသွားတယ်တစ်ခါထပ်ပြီးတော့အဲ့ချင်းကနေပြီးတော့နောက်တဲ့လူတစ်ယောက်ထပ်ကလိုက်တယ်အဲ့လိုနဲ့တန်နေရလဲโอเคเนาะအဲ့တော့ကျွန်မတို့ဒီမှာပြောခဲ့တာကကြတော့အဲသူ့ရဲ့ကူးဆက်တဲ့ form လေးတွေကိုပြောသွားတယ်ပေါ့เนาะကူးဆက်တဲ့ form လေးပြောသွားတယ်တခုချင်းစီရဲ့နာမည်လေးကိုလည်းပဲဒီထဲမှာကျွန်မတို့အသင့်နေနဲ့ထည့်ပြီးတော့ထည့်ပြောသွားတယ်ဆွေးနွေးသွားတယ်ဒီပုံစံလေးတွေတော့တည်ထားမယ်ပေါ့เนาะအဲ့တော့ကျွန်မတို့ရှားမှာဒီပါလဲဆိုလူမှာရှားမှာဖြစ်တယ်အဲ့တော့လူမှာရှားမဲ့ form လေးဒီမှာဆိုလို့ရှိရင်သူ့ရဲ့ခဏခဏမှာပြတာတယ်ပုံအသေးသေးကိုညင်ရမှာဖြစ်တယ်ပေါ့เนาะ sporozoite ရှိတယ် meiozoite ရှိတယ် trophozoite ရှိတယ် gametozoite ရှိတယ်ပေါ့เนาะဆိုတော့ခါကြတော့ကျမတို့ဒီယောဂရှာဖွေတဲ့နေရာမှာဘယ်နေရာမှာအရှိရအစင်းကိုရှာရမှာလဲပြီးတော့ခါကျတော့ကိုရှာတဲ့မျိုးစိတ်ကရောဘယ်လိုမျိုးစိတ်မျိုးလဲဘာဖြစ်လဲဆိုတော့ခါကျတော့ကျမတို့ plasmodium ဆိုပေမဲ့လို့လည်းပဲမျိုးစိတ်တိုင်းကတော့ဒီပုံစံမျိုးအကုန်တော့ဒါမဟုတ်ဘူးပေါ့လေတချို့မျိုးစိတ်တွေဆိုလို့ရှိရင်ဒါနည်းနည်းလေးအဲကွဲလွဲတာလေးတော့ရှိတယ်ပေါ့နော်ဂျင်ကားမျိုးတော့တူတယ်ဆိုပေမဲ့ဆိုတော့ခါကျတော့ကျမတို့ဒီကိုရှာရမယ့်မျိုးစိတ်ဒီဘယ်လိုနေထားမျိုးလဲဆိုတာသိစင်အားဖြင့်ဒါသူရေယောဂရှာဖွေနေရာမှာတော်တော်ကြီးအထောက်အကူပြုတာကိုတွေ့ရမှာအဲသိရမှာဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့ကြည့်မယ်ဆိုရင်ကျွန်တော်ဒီနံပါတ်1လေးကပြန်ပြီးတော့စကြည့်မယ်ပေါ့နော်နံပါတ်1ကရှင်ကြိုက်တယ်အဲ့ရှင်ဒီခရယာရောက်အောင်ပို့ရှိရဲ့ခြင်းပြီးတော့ဟာကြတော့အဲ့လူရဲ့အထဲကကနာဂိုရီကိုရောက်သွားပြီးတော့သွေးစီစင်းမှုနှင့်အတူအသေးကိုရောက်သွားတယ်သူရဲ့အသေးကနေပြီးတော့ဟာကြတော့အသေးတွေကအသေးတွေမှာကအချိန်တစ်ခုနေတယ်ပြီးတော့ထွက်သွားတဲ့အချိန်မှာဒီခနာဂိုရဲ့ cell တွေပေါ့နော်သွေး cell တွေရဲ့ကိုဒီခရယာပို့ဆက်လက်ပြီးတော့ကူးဆက်တယ်ပေါ့နော်ပြီးတော့ဟာကြတော့တခါထပ်ပြီးတော့အဲ့ဒီရှိရဲ့လူကိုအဲနောက်ထပ်ခြင်းတကောင်ကနေလာပြီးတော့ kait တယ်ပြီးတော့ဟာကြတော့နောက်ထပ်ပထမတစ်ယောက်နဲ့မတူဘဲနောက်ထပ်တစ်ယောက်ကိုထပ်ပြီးတော့ kait လိုက်တယ်အဲ့နေရာပြီးဆရာမတို့တန်နေရာလဲတယ်ဆိုတဲ့ဟာဒီကိုတခါပြန်ပြီးတော့အဲဆရာမအချင်းချုပ်နေရာအဖြစ်ပြန်လဲပြီးတော့ချုပ်ပြောတာဖြစ်ပါတယ်ဒါကြတော့တကယ်ကူးဆက်ပုံတန်နေရာလဲပုံဖြစ်ပါတယ်โอเคအဲ့တော့ကျမတို့ဒီငပြားယောဂါပူရှာပွေးရဲ့နေရာမှာတည်ထားရဖို့အတွက်ဒါနာမည်လေးတော့ရှိရပေါ့နော်ဟိုတိတ်ပြီးတော့ဟိုကတ်ခဲတော့မဟုတ်ဘူးအဲ့တော့ကျမတို့ဒီစပြီးတော့ချိန်ခိုက်ခံလိုက်ရတဲ့အခါမှာချင်းရဲ့တွေရဲမှာပါမယ်လေငပြားပိုးကိုကျမတို့ဒီစပိုရိုဇိုက်ဆိုပြီးတော့ခေါ်ရဲပေါ့နော်ရှေးကဒါဗီဒီယိုထဲမှာလည်းပဲပါပြီးသားဖြစ်တယ်နောက်တစ်ခါကျလူရဲ့ခန္ဓာကိုယ်ထဲမှာအသေးထဲမှာခိုးအောင်နေရဆိုလို့ရှိရင်ဒီကောင်ကိုကျမတို့ကဟစ်ပနိုဇိုက်ဆိုပြီးခါကျနာမည်သွားပြီးတော့တက်လိုက်တယ်အဲ့တော့ဒါကကျတော့နောက် lecture အဲဆက်လက်ပြီးပို့ချမယ်တဲ့မှာတော့ဒီနာမည်ဆက်လက်ပြီးတော့ပြောပြပြောမှာဖြစ်တယ်ဒီကတော့သူဒီအသေးထဲမှာခဏတည်းပြုတ်နေတဲ့အတွက်ကြောင့်မလို့သူ့နာမည်တခုပေးထားတာဖြစ်တယ်ပြီးတော့ခါကျသူကနေပြီးတော့ခါကျတော့မှအသေးထဲကနေပြီးခါကျလူတွေခနာကိုသွေးတွေရောက်သွားမယ်ဆိုလို့ရှင်တော့ဒီဟိုခချာယောဂါပို့ကျမတို့မီယိုဇွိုက်ဆိုပြီးခါကျခါနာမည်တက်လိုက်တယ်တခါထပ်ပြီးတော့ခါကျတော့အဲ့မီယိုဇွိုက်ကနေပြီးတော့ခါကျတော့ဆက်လက်ပြီးတော့ကြီးထွားသွားမယ်ဆိုလို့ရှင်ကျမတို့ trophozoite ဆိုတဲ့ကောင်ပေါ့နော်အဲ့ဒီကောင်ကလူကိုလူရဲ့အဲအဲ့လူရဲ့ခနာကိုယ်ရဲ့အရှိရဲ့သွေးရုပ်ဆုပ်ရဲ့ခါမှာပါဝင်တဲ့ငပြားပိုးပုံစံဖြစ်တယ်နောက်တစ်ခါကျတော့သူနဲ့အတူပုံစံနောက်တစ်မျိုးကကျတော့ကျမတို့ဂမီတိုဆိုက်ပေါ့နော်သူကနေပြီးတော့ဆက်လက်ပြီးတော့ကြီးပြင်းနေနောက်တစ်အဆင့်တစ်ခုဖြစ်တယ်ဂမီတိုဆိုက်ကိုလည်းပဲကျမတို့ဆက်လက်ပြီးတော့လူရဲ့သွေးရုပ်ဆုပ်တဲ့အချိန်မှာအာဒါကတွေ့အဲအချိန်မှာပါဝင်နေပိုးဖြစ်တယ်ပေါ့နော်အဲနောက်တစ်ခါကျတော့ကျမတို့မီယိုဇွိုက်ဒီလည်းပဲဒါကလူရဲ့သွေးရုပ်ဆုပ်တဲ့အချိန်မှာပါဝင်တဲ့ဒီထားမျိုးတွေရှိနိုင်ပါတယ်โอเคပါဒါကကျတော့ကျမတို့ဒီနာမည်လေးတွေတစ်ခါပြန်ပြီးတော့ဆက်ဆင်ပြီးတော့နားလည်အောင်ရှင်းပြပေးရတဲ့ဒီထားလေးပဲဖြစ်ပါတယ်အဲ့တော့ကျမတို့နောက်တစ်ခါပြန်ပြီးတော့ဘိုင်းနဲ့ပြန်လုပ်မယ်ချင်းကနေပြီးတော့ kait တဲ့ချိန်မှာပါလာတဲ့သူ့ရဲ့တရွေးရဲမှာပါလာတဲ့ငပြားပိုးဒီစပိုရိုဇိုက်ဖြစ်တယ်အဲ့ရနေပြီးတော့အသေးရောရောက်တယ်အသေးရနေပြီးတော့ပြန်ပြီးတော့ထွက်တဲ့ချိန်မှာဒီတွေးဒီတွင်းနေကိုရဲသွားပြီးတော့လူရဲ့တွင်းနေကိုရဲကိုသွားပြီးတော့ရောက်သွားတယ်ရောက်သွားပြီးခါကျတော့ဆက်လက်ပြီးတော့ပွားများတယ်ပွားများပြီးတော့မနိုင်မနေနေဖြစ်လာတဲ့အချိန်မှာအဲ့ဒီတွင်းနေကိုကပောက်ကွဲသွားပြီးခါကျတော့နောက်ထပ်အဲ့ဒီသူ့ထဲမှာပါတဲ့ဒီငပြားပိုးတွေပေါ့နော်မီယိုဇိုက်တွေဟာခနာဝဲနောက်ထပ်တခြားတွင်းနေကို cell တွေပါဆက်လက်ပြီးတော့ကူးဆက်ပြီးတော့စပေါင်းများစွာပွားများပြီးတော့ဖြစ်သွားတဲ့အနေအထားမျိုးလည်းရှိတယ်အဲ့လိုမျိုးတန်နေရာလေးနဲ့ဟာရှိသလိုနောက်တစ်မျိုးကကျတော့ကျွန်တော်တို့ gametozoite လို့ခေါ်တဲ့ဒါကြီးပြင်းတဲ့ဒီအကောင်အနေနဲ့ကြီးပြင်းတဲ့အနေအထားမျိုးလည်းပဲရှိရပေါ့နော်ဆိုတော့ဒါတွေအကုန်လုံးဒီလူရဲ့ခန္ဓာကိုယ်ထဲမှာလေပတ်နေတဲ့အနေအထားမျိုးဖြစ်တယ်အဲ့ဒါကိုတစ်ခါထပ်ပြီးတော့ချင်းရနေပြီးတော့ကပ်လိုက်တဲ့အခါမှာခုနကပြောတဲ့ဆက်လက်ပြီးတော့ကြီးပြင်းတဲ့အဆင့်တွေဖြစ်သွားအဲ့တော့ gametozoite ကနေတဆင့် gamete တွေဖြစ်တယ်ပြီးတော့ gamete တွေအကုန်လုံးအဖို့ gamete နဲ့အဖား gamete တွေပေါင်းလိုက်တဲ့အချိန်မှာ zygote ဆိုတဲ့ကျွန်တော်တို့သားလောင်းဟိုအရင်ဖြစ်သွားတယ်ပေါ့နော်သားလောင်းဖြစ်မဲ့အနေအထားမျိုးဖြစ်သွားတယ်သူကနေဆက်လက်ပြီးတော့ကြီးထွားသွားတယ်ဥကိုင်းနဲ့ဖြစ်တယ်ဥစစ်ဖြစ်နေပြီးတော့ခါကြတော့မှအကောင်အနေနဲ့သူကကြီးပြင်းသွားတယ်လုံးဝရွယ်ရောက်တဲ့အကောင်ဖြစ်သွားတဲ့အချိန်မှာနောက်တဲ့လူတရားကိုကြိုက်ပြီးတော့က
ဟိုယောဂထက်ကူကိုတော် ready ဖြစ်သွားတယ်ပေါ့နော်အဲ့အချိန်မှာကျွန်တော်တခါထက်ပြီးတော့အဲ့လူအချင်းအားနေပြီးတော့နောက်တဲ့လူတွေကိုထက်ကြိုက်တယ်ပေါ့နော်ဆိုတော့တန်နေရာကကြတော့ဒီလိုနေတာဖြစ်ပါတယ်ကျွန်တော်တို့ရှာရမယ့်အဆင့်ကြီးဒီအဆင့်ကြီးဖြစ်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့အာနာမည်လေးတွေနဲ့အတူဒါထပ်ပြီးတော့ပြောပြရနေတာဖြစ်ပါတယ်အဲ့တော့ဒီမှာကလေနံပါတ်1အနေနဲ့ကြည့်ရပါတော့ Sporozoite ခုနကပြောပြီးသား liver stage ပေါ့အဲဒါရောက်တဲ့အချိန်မှာနေတာပြောပြီးသားဒါလည်းပြောပြီးသားပြီးတော့ဟာကြတော့ကျွန်တော်တို့ Trophozoite အဆင့်ရောက်တယ်ဆိုလို့ရှိရင် ring form ကနေပြီးတော့ကျွန်တော် Trophozoite ဒီအကောင်လေးနဲ့ကြီးပြင်းတဲ့နေတာတစ်ခုမှာသူကဘာလဲဆိုလို့ရှိရင်ဒီမှာ size wise ဆိုတဲ့နေတာတစ်ခုလည်းရှိတယ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်သူကအကောင်ဖြစ်ဖို့အတွက်ကိုသူကဒီသူ့နေခဲ့တဲ့နေရာတခုပေါ့နော် RBCD twin နေရာထဲမှာသူကနေခဲ့ပြီးတော့ကြီးကြီးခဲ့ရဖြစ်တယ်အဲ့တော့အကောင်ဖြစ်ဖို့ဆိုလို့ရှင်ဒီ RBC ကိုသူကခြေဖြတ်လိုက်တဲ့နေသားမျိုးဖြစ်ရမယ်ဒါကိုဖြည့်ဆည်းပြီးတော့ခါကြတော့မှာသူကအပြင်ကိုထွက်သွားတဲ့နေသားမျိုးဖြစ်ရမယ်ဆိုတော့ခါကြအဲ့လိုမျိုး RBC ကိုဖြည့်ဆည်းမယ်ဆိုတော့နေသားကိုရောက်တဲ့အချိန်ကိုကျွန်တော်တို့ဒီ size wise လို့ခေါ်လိုက်တယ်ပြီးတော့ခါကြမှာဒီကောင်ဒီကောင်လုံးဒီပေါက်ပွဲပြီးတော့ခါကြတစားကြီးသားတွေးရဲကိုရှာပြီးတော့လွင့်ပြန်လွင့်ပြန်သွားမယ်ဆက်ပြီးတော့နောက်ဆက်ပြီးတော့နောက်ထပ်သွေးနေရီဆက်လက်ပြီးတော့ကူးဆက်မယ်ပေါ့နော်ဆိုတော့အဲ့လိုဒီထားဖြစ်တော့ဒီလိုဒီနေရာမှာကျွန်တော်နေရာနံပါတ်အစ်စ်တကူကထပ်ပြီးတော့ပြောဖို့မှတ်ပွေရကြတော့ size wise ဖြစ်တယ်ပေါ့နော်အဲ့တော့ size wise အဆင့်ကိုလည်းပဲကျွန်တော်တို့ဒီသွေးထဲမှာရှာဖွေပြီးတော့တွေးရှိနိုင်တယ်နည်းနည်းတော့ဒါအတွေ့ရတာဟိုတခြားဒီ ring bound လို့ true size လို့လောက်တော့တိတ်မများနိုင်ဘူးဆိုပေမဲ့လည်းပဲအဲဒီလိုအချိန်မျိုးကကြတော့ဒါပေါက်ကွဲသွေးအရန်ကိုဒီသွေး cell တကူထဲမှာပဲဒီငပြောက်ပိုးတွေအများကြီးပွားများပြီးတော့ပောက်ကွဲကန်နေတာဖြစ်တဲ့အတွက်ကြောင့်မလို့အဲဒါလေးကိုတွေးလို့ရှင်လည်းပဲဒါ miss ဖြစ်မှာဆိုတော့ပေါ့နော်လွတ်သွားမှာဆိုလို့အတွက်ကြောင့်မလို့ဒါလေးကိုဆက်မထည့်တင်ပြီးတော့ပြောပြရတာဖြစ်ပါတယ် channel စင်နေရတော့တူတူပါပဲအဲ့တော့ကျွန်တော်တို့ဒီမှာကငပြားယောဂကူးဆက်တာနဲ့တန်နေရာလေးတဲ့ဆိုတဲ့အကြောင်းကိုဒီဗီဒီယိုလေးနဲ့တော့ဆက်လက်ပြီးတော့အဲဒီနေ့ကြည်ကြည်ပြင်းပြလေးပို့ချပေးသွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့တကယ်တမ်းမလေးရီးယားငပြားယောဂပို့ဖြစ်စေတဲ့ဒီယောဂါဟာ la plasmodium species ဖြစ်တယ်ပေါ့လေဒါနာမည်အပြင် la plasmodium species ဒီကြောင့်မို့လို့ဖြစ်နေအဲ့တော့အရင်ဆိုးရွားတဲ့အနေအထားမျိုးကကြတော့အများကတော့ဖြစ်တာတော့မဟုတ်ဘူးတကယ်ဆိုးရွားတဲ့လက္ခဏာမျိုးဖြစ်စေတဲ့ species ကတော့ဒါ plasmodium falciparum ဖြစ်တယ်ပေါ့လေအဲ့တော့အများဆုံးဖြစ်တဲ့ဒီယောဂခံစားရတဲ့အုပ်စုကကြတော့အသက်9နှစ်ယောက်ကလေးငယ်ကြီးရေကိုယ်ဝန်ဆောင်မိခင်နေရနောက်တစ်ခုက HIV AIDS ယောဂအခံရှိတဲ့တခြားသောယောဂဆူရွားပါရှိတဲ့လူတွေရနောက်တစ်ခုကကြတော့ခပြားယောဂခပြားထူထပ်တဲ့နေရာကိုတခါမှမရောက်ဘူးတခီးသွားတယ်ရပေါ့နော်အဲ့လိုလူတွေကကြတော့ခပြားယောဂဖြစ်တယ်ဆိုရင်ဆူရွားပြင်းထန်တဲ့ဝေဒနာတွေခံစားရတာများတယ်နောက်တစ်ခုကဒီမှာကမ္ဘာမြေပေါ်မှာပြထားသလိုပဲ equator နဲ့နီးသောဒေသတွေပေါ့နော်မြောက်အမေရိကနောက်တော့ကကြတော့အာဖရိကဒေသတွေနဲ့ကျွန်တော်တို့အရှေ့တောင်အာရှနိုင်ငံတွေကဆိုလို့ရှိရင်ငပြားယောဂထူထပ်တဲ့ဒေသတွေဖြစ်တယ်ပေါ့နော်အဲ့တော့ plasmodium species အားဖြင့်အားလုံးပေါင်း100အမျိုးအောက်100ကျော်ရှိရဆိုပေမဲ့လည်းအဲ9မျိုးဒေသလေးလူတွေကိုဒုက္ခပေးရဖြစ်တယ်ပေါ့နော်အဲ့တော့တချို့တော့ကျွန်တော်တို့ဒီ plasmodium virus ဒီမျိုးစိတ်လိုဟာမျိုးဆိုလို့ရှိရင်တော့အဲယောဂကူးဆက်တဲ့အနေထားကြတော့တချို့ယောဂါတွေကကူးဆက်စီတာကိုတွေ့ရတယ်ပေါ့နော်ယိုဒနဲ့ RBC ဆိုလို့ရှိရင်တော့ကူးဆက်တယ်ယိုဒနဲ့သွေးအုပ်စုဆိုရင်ကူးဆက်တယ်ဆိုပေမဲ့အဲ Duffy Blood Group antigen ရှိတဲ့လူတွေဆိုလို့ရှိရင်ကြတော့အဲဒီယောဂါကူးဆက်ဖို့အတွက်ကိုသူက receptor ရှိတယ်ဆိုပေမဲ့လည်းပဲ sickle cell anemia လို့ခေါ်တဲ့တွေ့တွေ့ရတဲ့ယောဂါတစ်မျိုးပေါ့နော်အဲ့လိုယောဂါမျိုးပါဆိုလို့ရှိရင်တော့ Duffy Blood Group antigen လိုဟာမျိုးမရှိတဲ့အတွက်ကြောင့်မလို့ virus plasmodium virus ယောဂါမျိုးမဖြစ်နိုင်ဘူးပေါ့အဲ့တော့ဒီချိန်ထဲမှာလည်းပဲကျွန်တော်တို့ thalassemia ယောဂါလို့ခေါ်တဲ့တွေးရတဲ့ယောဂါကြီးနောက်တစ်ခုက G6PD deficiency လို့ခေါ်တဲ့တွေးဖြစ်စင်မှာတွေးနေဦးဖြစ်စင်မှာ enzyme ချုပ်တဲ့ယောဂါကြီးမှာဆိုလို့ရှိရင်လည်းပဲတို့ဒီတွေးတို့တွေးရင်ကနှင်းမြန်စွာပျက်စီးတယ်ပောက်ကွဲလွယ်တဲ့အမျိုးအစားတွေဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုလူတွေမှာသွားပြီးတော့ငပြားယောဂါသွားဖြစ်မယ်ဆိုလို့ရှိရင်လည်းပဲဒါနှင်းမြန်စွာနဲ့တို့တွေးတွေကပျက်စီးသွားတဲ့အတွက်ကြောင့်မလို့ယောဂါရှိတဲ့ချုပ်တိတိုင်အောင်ငပြားယောဂါဖြစ်လာတယ်ဆိုလို့ရှိရင်တို့ကတိုင်းတာတစ်ခုကြီးတော့တက်တာတယ်ပေါ့လေအဲ့တော့ယောဂါတစ်ခုရှိတယ်ဆိုပေမဲ့နောက်ထပ်ယောဂါတစ်ခုကိုသူများရွရွလူတွေစားလို့ရှိရင်ကာဝယ်ဆိုရက်ကာဝယ်ရယ်ဆိုရက်နေသားလေးတစ်ခုရှိတယ်ဆိုတာကိုဒီမှာထည့်သွင်းပြီးတော့ဆွေးနွေးသွားတာဖြစ်တယ်ပေါ့နော်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော်တို့ဒီငါးဖြားချင်ပေါ့လေငါးဖြားယောဂါတင်ဆောင်ထားတဲ့ဒီချင်ဒီလူရဲ့ကာဗွန်ဒိုင်အောက်ဆိုက်ပေါ့နော်ရှူထုတ်လိုက်တဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုတွားပြီးတော့ဒါ sense လို့ပြီးတော့ detect လို့ပြီးခါကျတော့ဒိုးတွားပြီးတော့ kait ပေါ့နော်ဆိုတော့ဒါလေးကိုလည်းဒီမှာထည့်ပြီးတော့ဆွေးနွေးသွားတယ်ပေါ့နော်ကာဗွန်ဒိုင်အောက်ဆိုက်ရှိရအောင်တွားလိုက်ပြီးတော့ရှာဖွေနေရပေါ့အဲ့တော့လို့
အာတဲ့ကပ်ပြီးလို့ရှိရင်တော့ကျမတို့ကသူ့ရဲ့ဒီချင်းရဲ့နှစ်မောင်းပဲခေါ်လာပါတော့အဲ့လိုဒီကသူ့ရဲ့ဒီအစွဲရနေတဲ့ခါကျသူ့ရဲ့အရေးများပေါက်ပြီးတော့ခါကျတော့သွေးဆုပ်ယူတယ်။အဲ့ချိန်မှာသူ့ရဲ့သတွေးခင်းထဲမှာပါလာတဲ့ဒီခပြားရောဂါပိုးပေါ့နော်စပိုရိုဆိုက်ကခန္ဓာကိုယ်ရဲ့ရောက်ရှိသွားတယ်။ဒါကဘနာမဆွေးနွေးတဲ့နေရာမှာပါပြီးသားဖြစ်တယ်ပေါ့နော်။ပိုးချရတဲ့မှာပါပြီးသားဖြစ်တယ်။အဲ့ဒီကနေဒီစင်မှာအဲ့စပိုရိုဆိုက်တွေပြေရောရပါလို့သူ့ရဲ့ခန္ဓာကိုယ်အသေးလေးကိုရောက်သွားတယ်။ရောက်သွားပြီးခါကျတော့တစ်ပတ်နှစ်ပတ်လောက်အတွင်းမှာဒါစပြီးတော့သူဒီသူအသေးထဲမှာစပြီးတော့ပွားများတယ်ပြီးတော့ခါကျသွေးတွေကိုရောက်သွားတယ်ဆင်းဆင်းတဲ့သူဒီကြီးထွားလာလိုက်တာနောက်ဆုံးမှသူဒီတခြားသွေး cell တွေပါဆက်လက်ပြီးတော့ပြန့်နှံ့သွားတဲ့အနေအထားရှိရပေါ့နော်နောက်တစ်မျိုးကကျတော့ကျမတို့ plasmodium vivax နဲ့ ovale လို့ခေါ်တဲ့ဟာကျတော့သူတို့ဒီစပြီးတော့ဖက်ပြီးတော့သူကရှင်သန်တာကြီးထွားမှာမရှိတော့ဘဲ liver အသေးထဲမှာသွားပြီးတော့သူကခိုးအောင်နေတယ်အာတေးလည်းမတည်ဘူးပေါ့နော်ဆိုတော့အဲ့လိုနေထားမျိုးရှိတဲ့အတွက်ကြောင့်မလို့ hypnozoic လို့ခေါ်တဲ့နေထားနေသူတို့ဒီအသေးထဲမှာနှစ်ပေါင်းများစွာအဲလပေါင်းများစွာနှစ်နဲ့ချီပြီးခါကြတော့နေနိုင်တာဝင်လေးပဲထားစမှာတွေ့ရတာပေါ့နော်ဆိုတော့ခါကြတော့ plasmodium ဒါ species ဆိုင်အကုန်လုံးမဟုတ်ဘဲနဲ့ virus နဲ့ ovale ကတော့အသေးထဲမှာပဲနေတယ်ဆိုတဲ့နေထားကိုဒီမှာကျွန်မတို့တွေ့ရမှာဖြစ်တယ်ပေါ့နော်နောက်တစ်ခါကြတော့ကျွန်မတို့ဒီအသေးထဲကနေပြီးတော့ထွက်လာပြီးတော့ခါကြတော့ဒီသူကလိုကူးဆက်စီရဲ့ဆိုတဲ့နေထားမှာ plasmodium ovale နဲ့အဲ plasmodium ဒါ falciparum လို့ခေါ်မျိုးကကြတော့ဒါသွေး cell တွေအကုန်လုံးကဒီသွားပြီးတော့ဝင်နေဆိုရင်ဒီထားရှိပြီးခါကြတော့ plasmodium vivax ဆိုတဲ့ဟာကြတော့သူဒီဒီတက်တန်းနုနယ်သေးတဲ့ဒီသွေးနေဦးလေးကိုသွားပြီးတော့ဝင်နေနောက်တစ်ခါကျတော့ plasmodium malaria နဲ့ nolazero ကကြတော့တက်တန်းရှင်ပြီးတော့ခါကြတော့တက်တန်းကုန်ဆုံးခံဒီသွေးနေဦးလေးထဲမှာသွားပြီးတော့ဝင်ပြီးတော့ရောဂါဖြစ်စီတာကိုဒါကမှတ်သားစရာအနေနဲ့တွေ့ရတာပေါ့နော်ဆိုတော့ဒါကဘာလဲဆိုလို့ရှိရင်သူရဲ့ဒီမျိုးစိတ်အလိုက်ကိုသွေးနေဦးရဲဝင်နေဆိုတာတောင်မှသူကနည်းနည်းရွေးချယ်တဲ့နေသားလေးတခုကိုဒါပြောပြသွားတာဖြစ်တယ်ပေါ့နော်သူတို့ဘယ်လိုမျိုးအမှပို့ပြီးတော့ရှင်သန်နေလဲဆိုတဲ့ဟာကိုပါမူတည်ရပေါ့နောက်တစ်ခါကျတော့ကျွန်တော်တို့ erythrocytic phase ပေါ့နော်သွေးနေဦးရောက်သွားပြီဆိုတဲ့အချိန်မှာကျွန်တော်တို့ဒီအဆင့်၃ဆင့်အားဖြင့်ကြီးထွားရပေါ့နော်ပထမအဆင့်နေရကျွန်တော်တို့ rain form လို့ခေါ်တဲ့လက်ဆွတ်ပုံစံမျိုးလေးဒါလေးကအာတိတိလေးပေါ့လေဒီသွေးနေဦးထဲမှာသွားပထမဆုံးရှင်သန်နေနောက်တစ်ခါကျတော့ဒုတိယအဆင့်နေရကျတော့အဲ့ဒီလက်ဆွတ်ပုံဟာလေးကဆက်လက်ပြီးတော့ကြီးထွားလာပြီးတော့အကောင်ပုံစံစပြီးတော့ဖြစ်တော့မယ်ပေါ့ trophozoite အဆင့်ကိုရောက်ရှိသွားတယ်။ဒီတော့ခါကြမှာအဲ့ trophozoite အဆင့်ကနေပြီးတော့ခါကြမှာဆက်လက်ပြီးတော့ကြီးထွားပြီးခါကြတော့သူတကယ်နေထိုင်တဲ့ဒီ RBC ပေါ့နော်သွေးနေဦးကိုဘာတခါလေးပဲသူကဖြတ်ဆီးပြစ်ပြီးတော့ခါကြတော့ဒါအပြင်ကိုထွက်တော့မယ်ပေါ့ဒီသွေးနေဦးရဲ့အပြင်ကိုထွက်တော့မယ်ပြီးတော့ခါကြတော့ဆက်လက်ပွားများပြီးသားဟာတွေအကုန်လုံးကလည်းပဲတခြားသောသွေးနေဦးတွေကိုဒီလိုပုံစံတိုင်းဆက်လက်ပြီးတော့ဒါကူးဆက်စီရဲ့အတွက် ready ဖြစ်သွားတဲ့အနေအထားမျိုးသူကဖန်တီးပေးလိုက်တယ်။ဆိုတော့အဲ့ဒီအချိန်မှာဖြစ်တဲ့ဟာကိုကျွန်တော်တို့ကရှိုင်းစွာလုခေါ်လိုက်တာပေါ့နော်။ဆိုတော့ RBC ထဲမှာပဲကျွန်တော်တို့ဒါလဲတဲ့အဆင့်က၃ဆင့်ရှိရဲ့ ring form trophozoite နဲ့ size size ဖြစ်တယ်ပေါ့နော်။ပြီးတော့ဟာကျတော့တို့ဒီဒါတွေကပြောရမယ်ဆိုလို့ရှိရင်ဒီကနေတော့ထွက်သွားတဲ့ဒီ cell ဝါတွေပေါ့နော်ဒီခပြားရောဂါပိုးတွေဒီ myozoite တွေဖြစ်တယ်အဲ့တော့တချို့သော myozoite တွေကကျတော့ကျွန်တော်တို့ gametogon တွေလို့ခေါ်တယ် gametocyte အဖြစ်ကိုဆက်လက်ပြီးတော့ရှင်သန်ကြတယ်ကြီးထွားကြတယ်အဲ့တော့ဒါကိုကျွန်တော်တို့ gametogon တွေဖြစ်စဉ်ဆိုပြီးတော့ခေါ်လိုက်တယ်ပေါ့နော်အဲ့ gametocyte တွေကမှတစ်စင်းတစ်ခါအဲ့လူရဲ့သွေးထဲမှာရှိတဲ့ gametocyte တွေကိုချင်းကနေပြီးသွားပြီးစုပ်ယူမိတဲ့အချိန်မှာချင်းထဲမှာဆက်လက်ပြီးတော့အာကျွန်တော်တို့ဆက်ပြီးတော့ဒီခပြားပိုးရဲ့ရှင်သန်ကြီးထွားတဲ့ဇာလန်ကဆက်ပြီးတော့ဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်မတို့ကဒါဟွာပေါ့လေဒီ sporozoite ကအဲဟွာပေါ့လေ sexual reproduction ဖြစ်တယ် sporogony ဖြစ်တယ်လို့ကျွန်မတို့ကနာမည်တက်လိုက်တယ်ပေါ့အဲ့တော့ဒီမှာဆိုလို့ရှိရင်ခုနကကြီးထွားအဲစုပ်ဝင်လိုက်ပြီးသားခင်ဗျတို့ site ကနေပြီးခါကြတော့ဆက်လက်ပြီးတော့ကြီးထွားလာလိုက်တာ zygote ဖြစ်တယ်ဥကိုင်းနဲ့ဖြစ်တယ် oocyst ဖြစ်တယ်နောက်ဆုံးမှာကျွန်မတို့ဒီအဲဒီ oocyst ကနေပြီးခါကြတော့ဆက်လက်ပြီးတော့ရှင်သန်ကြီးထွားပြီးခါကြတော့ဒါ sporozoite အနေနဲ့ဆက်ပြီးတော့ဖြစ်တယ်ချင်းရဲ့ဒီအွားထဲမှာအစာရင်ထဲမှာသွားပြီးတော့အောင်းနေတယ်ဒီချိန်မှာသူကပြန်ပြီးတော့ဒီချင်းရဲ့ salivary gland လို့ခေါ်တဲ့တွေး gland ထဲမှာသွားပြီးတော့နေပြီးတော့နောက်ထပ်တစ်ယောက်ကိုကိုက်ရန်တွေ ready နေထားနဲ့သွားပြီးတော့စောင့်နေရပေါ့ okay ကျွန်တော်တို့ intubation period တစ်ချက်လေးကြည့်လိုက်ရအောင်နော်စပြီးတော့ဟိုယောဂစပြီးတော့ချင်းကိုက်တဲ့အချိန်ပေါ့နော်ချင်းကိုက်တဲ့အချိန်ကနေစပြီးခါကြောင်ယောဂလက္ခဏာစပြတဲ့အချိန်ကြီးဟာ music tune တကူမတူတာကိုလည်းပဲကျွန်တော်တို့တွေ့ရတယ်အဲ့တော့ perseverance ဆိုလို့ရှိရင်ကျွန်တော်ရန်နေငယ်တွေမှာစပြီးတော့လက္ခဏာတွေစပြီးတော့ပြရတယ် malaria လို့ခေါ်ပြောကြတာကျွန်တော်တို့ဒါနှစ်ဘက်သုံးဘက်လောက်တော့ဆောင်ပြီးတော့အချိန်လေးအာနည်းနည်းလေးကြားတဲ့ခါကျတော့မှပဲလက္ခဏာစပြီးတော့ပြလာတာကိုတွေ့ရမှာဖြစ်တယ်ပေါ့နော်အဲ့တော့ခါကျတော့မျိုးစိတ်တစ်ခုနဲ့တစ်ခုတည်းစပြီးတော့လက္ခဏာပြတဲ့နေသားမတူဘူးဆိုတာကိုလေမှတ်သားရမှာဖြစ်တယ်ပေါ့နော် plasmodium malaria ဆိုရင်ကျမတို့ဒီ82နာရီကြာတစ်ခါအခြားတက်တယ်ပေါ့ဒါကိုကျမတို့ကအဲနာမည်တက်လိုက်တယ် quadrant fever ပေါ့နော် quadrant fever နာမည်တက်လိုက်တယ်နောက်တစ်ခါကျတော့ virus နဲ့ ovalia ကျတော့48နာရီကြာတစ်ခါအခြားတက်တယ်ပေါ့နောက်တစ်ခါကျတော့
nullesi ပေါ့ plasmodium nullesi ကကြာ24နာရီတခါအခြားတက်တယ် plasmodium falci ပဲနဲ့ကြာတော့အဲ့လိုမျိုးအချိန်အတိအကျသတ်မှတ်ထားတာမျိုးမရှိဘူး variable ပဲဖြစ်တယ်ပေါ့နော်48နာရီကြာတက်ရင်လည်းတက်တယ်24နာရီကြာတက်ရင်လည်းတက်တယ်ပေါ့အဲ့တော့ကျွန်မတို့ဒီဒါတွေဒီပျက်စီးသွားတယ်ပေါ့လေဒီ RBC တို့ခကြားယောဂါဖို့ရှိနေတဲ့မျိုးဟိုမျိုးဆိုရိုက်အဆင်မဖြစ်ခင်နေမှာဒီ RBC ပျက်စီးသွားတယ်ဆိုတော့ဟာကြောင်မလို့ဒီအနေထားကြောင့်မို့ကျွန်မတို့ဒီလူနာဒီနှုံးနေချီရဲဆိုခံစားရတယ်သူရနေကောင်းလိုက်တယ်ဆိုရနေရခံစားရပြီးတော့တိတ်ပြီးတော့ဒီ RBC တွေတွင်းနေတွေတိတ်ပြီးတော့ပျက်စီးသွားတာမျိုးများတယ်ဆိုလို့ရှိရင်ဒါတွေရှင်းလင်းတဲ့ဖြစ်စဉ်တွေကိုလုံပေးရကျွန်မတို့ဒီပေလုံးတွေကပို့ပြီးတော့ကြီးလာရစပြရပြီဒါမျိုးတွေကျွန်မလူနာကခံစားရမှာပေါ့အဲ့တော့ခါကျတော့အဲ့ဒီထဲမှာပါအဆိုးရွားဆုံးက fancy parent malaria ပဲပေါ့နော် malaria တွေဘယ်လိုဖြစ်လဲဆိုလို့ရှိရင်သူကဘာကြောင့်ဒီလိုမျိုးအဆိုးရွားဖြစ်လာလဲဆိုတော့ခါကျတော့ sticky protein တမျိုးပေါ့နော် sickle cell protein တမျိုးသူကထုတ်ပြီးလို့ဖြစ်တယ်အဲ့တော့ sickle cell protein ကသူနေတဲ့ဒီ RBC ဒီတဲ့ဟာနေပြီးခါကျတော့သူက H protein ထွက်လာပြီးတော့ခါကျတော့ H protein နေချောင်းလို့ RBC တစ်လုံးနဲ့တစ်လုံးကြီးချင်းချင်းချင်းပေါင်းသွားတယ်စုပါတယ်ပေါ့ sickle ပြီးတော့ပေါင်းသွားတယ်အဲ့လိုစုသွားတော့ခါကျတော့သူကဒီသွေးကြောတွေမှာသွားပြီးတော့သွေးကြောအသေးတွေပေါ့နော်သွေးကြောအသေးတွေမှာသွားပြီးတော့ပိတ်တယ်ပိတ်တော့ခါကျတော့အဆိုးရွားဆုံးခံစားရတဲ့နေရာတော့အုံနောက်ပေါ့နော်ကျွန်တော် brain ဟိုဟာတွေပေါ့နော်ဒီသွေးကြောတွေပေါ့အုံနောက်တွေကသွေးကြောတွေမှာသွားပြီးတော့ဒီသွေးခဲတွေအနေနဲ့သွားပြီးတော့ပိတ်တယ်ပြီးတော့ခါကျ cerebral malaria လို့ခေါ်တဲ့ဒီဝေဒနာပေါ့နော်အုံနောက်ကဖျားပိုးရောက်တယ်ဆိုတဲ့ဟာကိုသွားပြီးတော့ခံစားရတယ်ပေါ့နော်ဒီကတော့ဒီသွေးကြောပိတ်တဲ့ဒဏ်ကြောင့်မလို့ဒါအုံနောက်နှစ်တော့တခြားသောခန္ဓာကိုယ်ကလေးစားတွေမှာလည်းပဲသွေးကြောတွေသွားပြီးတော့ပိတ်တဲ့အတွက်ကြောင့်မလို့ဒါဆက်ဆက်ပြီးတော့ဒါsepsis လို့ခေါ်တဲ့ဒီခနာကိုမှဟိုပိုးဝင်နေဆိုရင်အနေထားတွေပါဆက်လက်ပြီးတော့တဆင်ဟိုပါပေါ့လေတဆင်ပြီးတဆင်ဒါဆင်ခဲ့ပြီးခါကျဖြစ်စဉ်တွေဖြစ်သွားတယ်ပေါ့နော် sepsis နဲ့တူရဲ့ဒါ clinical feature တွေသွားပြီးတော့ဖြစ်တယ်ပေါ့နော်အဓိကကတော့ကျမတို့အဆုတ်မှာဖြစ်တယ်ကြောက်ကန့်မှာဖြစ်တယ်ပေါ့နော်စာဒီအားဖြင့်ဒီလိုမျိုးခနာကိုယ်ကလေးစားတွေအရေးပါတဲ့ကလေးစားတွေမှာသွားပြီးတော့ဖြစ်တာကိုတွေ့ရမှာဖြစ်တယ်အဲ့တော့ကျမတို့ယောဂရှာဖွေဖို့တဲ့ဆိုလို့ရှိရင်ကျတော့ကျမတို့ blasmia တွေဆွဲပြီးတော့ blasmia တွေပေါ်မှာရှာတယ်ပေါ့နော်အဲ့တော့ thick film နဲ့ thin film နဲ့ဆိုပြီးခါကျတော့ film နှစ်မျိုးရှိတယ်ပေါ့လေ thin film ဆိုတာကကျတော့ကျမတို့ယောဂရှိမရှိပါ parasite ကိုရှာတာဖြစ်ပြီးတော့ thin film ဆိုတာကကျတော့အဲ့ဒီ parasite ရဲ့မျိုးစိတ်ပေါ့နော် species ကိုရှာဖွေရဖြစ်ပါတယ်အဲ့တော့ခါကျတော့အရေးကြီးတာကကျတော့ကျမတို့ဒီ parasite ဘယ်လောက်ထိဒီလူရဲ့ခန္ဓာကိုယ်ထဲမှာရှိနေလဲဆိုတာသိရမယ် parasite ရှိတဲ့ percentage ပေါ့မူတည်ပြီးခါကျတော့လူနာဒီဒါဆိုးရွားတဲ့ခန္ဓာပေါ့နော်အနည်းများပေါ့မူတည်ပြီးခါကျတော့သူရဲ့လက္ခဏာပေါ့တွေ့ရတဲ့လက္ခဏာတွေကွာခြားတာကိုဒါမြင်ရမှာဖြစ်တယ်ပေါ့အဲ့တော့ကျမတို့ဒီယောဂကုသဖို့ရန်အတွက်ကိုကျတော့ဒါဟိုအမျိုးမျိုးပေါ့လေသူရဲ့ယောဂဖြစ်ပွားတဲ့ဒီအကောင်ရဲ့အနေထားကိုဒီနေ့ခါကြတော့ကျွန်မတို့အမျိုးမျိုးပေါ့အဲဒါ sporozoite ကိုသွားပြီးတော့ဒါဟိုတက်မယ်ဆိုလို့ရှင်လည်းပဲ sporozoite ကစင်းရနေပြီးခါကြတော့ကျွန်မတို့ဒီအသေးကိုမရောက်ခင်အချိန်တွင်မှာသွားပြီးတော့တားရတဲ့အနေထားမျိုးဖြစ်သွားမယ်နောက်တစ်ခါကြတော့ကျွန်မတို့ဒီဟိုပါပေါ့ myozoite ပေါ့လीဒါ retrocessive phase ပေါ့ဒီ RBC တွေကိုသွားပြီးတော့ဝင်ပြီးတော့ယောဂတွေဖြစ်တဲ့ဆိုတော့အနေထားမျိုးဖြစ်ရလေအောင်ဒီစင်းကိုသွားပြီးတော့ကျွန်မတို့သွားပြီး target ထားပြီးဟိုပါဖြစ်တာရှိတယ်နောက်တစ်ခါကြတော့ကျွန်မတို့ဒီသူ့ရဲ့ဟိုပါပေါ့လေ active infection မဖြစ်စေအောင်ပေါ့နော်ဆရာမတို့တွားပြီးတော့ treatment ပေးရတဲ့အနေအထားမျိုးတွေလည်းရှိရပေါ့အဲဒါဆေးတွေပုံမှန်မူတည်လဲဆိုရင်ကြာတော့အဲသူ့ရဲ့ဟိုလူနာရဲ့အနေအထားပေါ့နော်အသက်ကရောဘယ်လောက်ရှိလဲယောဂါရောဘယ်လောက်ဒီပြင်ထန်နေလဲဆိုတော့အနေအထားတွေပုံမှန်တည်ပြီးခါကြတော့ဆေးရဲ့ထိရောက်မှုဒီတောင်နေတောင်ကွာခြားရပေါ့နော်ဆိုတော့ဆေးပေးရတဲ့လူတိုင်းကဒါကောင်းတဲ့အနေအထားမျိုးမဟုတ်ဘူးဆိုတော့သိရမယ်ဆိုရကြတော့လည်းသက်သာပြီးခါကြတော့ဆက်မသက်ဘူးဆိုတဲ့လူမျိုးတွေရှိရပေါ့နောက်တစ်ခါကျတော့ဆရာမတောင်နေတောင်ကလည်းကူးဆက်ဖို့အတွက်ကမီဒိုဆိုက်အဆင့်ပေါ့နော်ဒီကမီဒိုဆိုက်ကိုဆရာမတို့တွားပြီးတော့နောက်တစ်ချိန်တည်းကတွားပြီးတော့စုပ်ယူမယ်ဆိုလို့ရှိရင်ပါတဲ့သွေးပေါ့နော်ကမီဒိုဆိုက်ပါတဲ့သွေးစုပ်ယူမယ်ဆိုလို့ရှိရင်ယောဂကူးဆက်ဒီဇိုင်းစီနိုင်တဲ့ကြောင့်ဆရာမတို့ကမီဒိုဆိုက်ကိုကတွားပြီးတော့ဒါဒီမီဒိုဆိုက်အဆင့်ကတွားပြီးတော့တားတဲ့အနေထားရရှိတယ်ပေါ့လေဆိုတော့ဒီလိုမျိုးဆေးကိုတောက်ပြောလို့ရှိရင်ဆရာမတို့ဒီခကြားပြန်ဖြစ်နိုင်လားဆိုတော့ခါကြတော့သုံးမျိုးနေထားတဲ့ပြန်ဖြစ်နိုင်တယ်အဲပထမတစ်ခုကကျ recrudescence လို့ခေါ်ရဲဒါကစီမီဒိုပေါ့လေဒီခုနပြောရလို့ရှိရင်တောက်တော့တောက်တယ်စီမီဒိုသူကကြောက်ရလဲပဲစိတ်ပက်လည်းမတောက်ဘူးစသည်အားဖြင့်အဲ့လိုမျိုးတွေကြောင့်ဆရာမတို့ဒီဟိုပါဖြစ်တယ်ပေါ့နော်ဆေးရင်နဲ့ဝေဒနာတွေကခံစားရလာတယ်နောက်တစ်ခါကျတော့ relapse လို့ခေါ်တဲ့အနေထားအဲ့ဒါကြတော့သူတို့ဒီသွေးရဟိုခပြားပိုးတွေကိုတော့ရှင်းလိုက်တယ်တက်လိုက်တယ်ဒါပေမဲ့လည်းအသေးထဲမှာခိုးအောင်နေတာပြီးကြတော့သူတို့မတက်နိုင်ဘူးဒါကြောင့်ဆရာမ relapse ဆိုဒါကြောင့်မလို့ဆရာမတို့ဒီအသေးထဲမှာတစ်ချိန်ပုတ်ချိန်မှာသူကခန္ဓာကိုယ်ဒီအသေးကနေပြီးတော့သွေး cell တွေတွေကိုသွားဝင်လာတဲ့အချိန်မှာဆိုရင်ငါးပြားပိုးကပြန်ပြီးတော့ထကြွာလာအောင်ပါပဲအဲ့လိုငါးပြားဖြစ်သွားပါပဲနောက်တစ်ခါကျတော့တစ်ခါရှေ့ပြေးစားပြောင်းတဲ့တစ်ခါပြန်ပြီးတော့ဖြစ်တာကြ reinfection ဖြစ်တယ်ရှေ့တစ်ခါတော့ကျတော့ဆေးကုလိုက်တာကောင်းသွားပြီဒါပေမဲ့လည်းပဲနောက်တစ်ခါပြန်ပြီးတော့ဖြစ်လာတယ်အဲ့တော့
ရှင်တစ်ခေါက်ကဖြစ်ထားပြီးသားဟာကြောင့်မလူဒီတစ်ခါဖြစ်ဖို့တစ်သက်လုံးမဖြစ်ဖြစ်တော့တဲ့ဟာမျိုးဆိုတာမရှိပါဘူးเนาะဒါကြောင့်ကျွန်တော်တို့ဒီငါးချားဖို့ငါးချားယောဂါမဖြစ်ရလीအောင်ယောဂါကိုကာဝယ်ပေးရအိထားမှာဒါချင်းလုံနဲ့ဒါကinsect cover mosquito net ဒီကျွန်တော်တို့အသုံးပြုမယ်နောက်တစ်ခါကျတော့ခန္ဓာပေါ်မှာအင်ဂျင်လက်ရှိပေါင်းပြီးလက်ရှိစားကြရတာမျိုးတွေဝင်မယ်နောက်တစ်ခါကျတော့ insecticide spray ဒါမျိုးတွေဖြန်းမယ်ပေါ့နောက်တစ်ခါကျတော့ကျွန်တော်တို့ဒီဟိုပါเนาะ GI နေသေးတယ်ပေါ့เนาะ GI နေနောက်တစ်ခါကျရေဝတ်တဲ့နေရာဒါတွေအကုန်လုံးကျွန်တော်တို့ကဒါဖြည့်ဆည်းပြရမယ်ဖေရှားပြရမယ်နောက်တစ်ခါကျတော့ကာဝယ်ဆေးပေါ့เนาะဆိုကာဝယ်ဆေးဆိုတဲ့နေရာမှာတော့ကျွန်တော်တို့ဒီကိုပြည်မှာနိုင်ငံနေထားလဲဆိုလို့ရှင်တော့ထိုးနိုင်တဲ့နေထားလောဆယ်မှာမရှိသေးဘူးပေါ့เนาะတကယ်တော့ကျွန်တော်တို့ဒီငါးပြားထိုးရတဲ့နိုင်ငံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံဒီကာဝယ်ဆေးရတဲ့နေထားဖြစ်ပါတယ်เนาะအဲ့လိုလောဆယ်မှာကျတော့ကျွန်တော်အာဖရိကနေရာတွေမှာတချို့သောနိုင်ငံတွေမှာဆိုရင်စားပြီးတော့ထိုးနိုင်နေရာမြန်မာဖြစ်တယ်အဲ့တော့အဲ့ဒါဒီပါလဲဆိုရင်လောဆယ်မှာထိုးနေတဲ့ဟာဒီ Plasmodium falciparum ကိုကာဝယ်တဲ့ကာဝယ်ဆေးဖြစ်တဲ့ဆိုတာကိုတန်တန်းသားအနေနဲ့သိထားမှာဖြစ်တယ်ပေါ့နော်ဒါကြောင့်ပြန်ပြီးတော့ခြုံပြောရမယ်ဆိုလို့ရှိရင်မလေးရီးယားဆိုတာဒီငချာယောဂါဆိုတာဒီအသက်သေးတဲ့ယောဂါတစ်မျိုးဖြစ်တယ်အဲချင်းရတဲ့လူကိုစင်ကိုဆက်တဲ့ယောဂါမျိုးဖြစ်တယ်နောက်တစ်ခါကျတော့အသေးထဲမှာသွားနေပြီးပါကျဆက်လက်ပြီးတော့တဖန်ပြန်ပြီးရှင်သန်လာနေတဲ့နေထားမျိုးဖြစ်တယ်သူရဲ့အသေးထဲကနေထွက်လာပြီးခါကျတော့လူရဲ့သွေးထဲမှာသွားပြီးတော့ရှိမယ်ဆိုလို့ရှိရင်လည်းအဲ့ဒီ retrocity stage ပေါ်မှာဒီခါကျတော့လူနာသည်သူရဲ့ခပြားရဲ့ဝေဒနာတွေပေါ့နော်ချမ်းတုံ့ပြားခြင်းစသည်တခြားသောခေါင်းကိုက်ရှင်းစသည်ရဲ့ဒီလိုဝေဒနာတွေကိုခံစားရမှာဖြစ်တယ်ဆိုတာကိုတဏ္ဍာရီအနေနဲ့ဒီမှာပြပေးပြပြလေးသိသွားကြည့်ကြပါမယ်မျိုးစိတ်တွေကလည်းပဲဒီလိုနဲ့တကူမတူဘူးပေါ့နော်ဟိုမတူဆိုတာယောဂကိုဒီဟိုပါလေဖြစ်စီတဲ့အနေထားအထူးနဲ့တကူမတူတာကိုလည်းတွေးရမှာဖြစ်တဲ့ချို့ဟာတွေကြတော့ကျမတို့တွေးထဲမှာဆက်လက်ပြီးတော့လေပတ်ပြီးတော့လက္ခဏာတွေကြတာရှိလို့ချို့ရတော့ကြတော့လည်းပဲတွေးထဲမှာမလေပတ်ပဲနေအသေးထဲမှာပဲကိုအောင်နေပြီးခါကျတော့ကာလအတန်တခုကြားတဲ့ခါကျတော့မှပဲသူရဲ့ဒီယောဂလက္ခဏာပြလာတဲ့ဒီထားမျိုးလည်းပဲဖြစ်တတ်တယ်ဆိုတာကိုလည်းပဲတဏ္ဍာရီနဲ့သိသိချင်းပါတယ်။ဒါကြောင့်မို့ကျွန်တော်တို့ဒီယောဂရှာဖွေရဲ့ဆိုတဲ့နေရာမှာဒီလိုအခြေခံမျိုးသိထားမှသာနေရှာဖွေရတာအဆင်ပြေမှာဖြစ်ပါတယ်။အဲဆရာယောဂကုသဖို့ရန်အတွက်ကိုကြားတော့ first line of the treatment ပေါ့နော်တိတ်ပြီးတော့ဆိုးရွားတဲ့ခပြားယောဂပိုအရန်ကိုဆိုးရွားတဲ့အချိန်ဒီမှာပေးရတဲ့ဟာကတော့အာဒီဆိုနေတောက်ဆေးနဲ့ဖူးဆေးဖြစ်ပါတယ်။အဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့တွေ့ရမှာခပြားပိုဒီတန်နေရာလဲတဲ့ဟာပေါ့နော်ခြင်ထဲမှာလဲတဲ့ဟာရှိတယ်လူထဲမှာလဲတာရှိတယ်ဆိုတဲ့နေရာမှာကျွန်တော်လူထဲမှာဆေးသားဖို့ရန်အတွက်ဆိုလို့ရှိရင်ခြင်ရဲ့ဒီဘယ်ဆင့်ကိုကျွန်တော်တို့သွားပြီးတော့ဖျက်ဆီးရမလဲဆိုတဲ့ဟာဝမူတီဗီခါကြတော့ဆေးရီကကွဲပြားသွားတော့ဒီမှာတွေ့ရမှာဖြစ်ပါတယ်။မပထမဆုံးနည်းဆက်မှာတော့အသေးထဲမှာအောင်းနေသော hypnozoil လို့ခေါ်တဲ့ခပြားယောဂါပိုးကိုဒါဖြည့်ဆည်းရအောင်ကအမိုင်နိုကွီနိုလုံးဆေးရီကိုဆက်မှာတော့ပေးလို့ရှိတယ်။နောက်တစ်ခါကျတော့ဆက်မှာတော့တခါ hepatitis size လို့ခေါ်တဲ့ဒီပိုးတွေကိုဆက်လက်ပြီးတော့တက်ဖို့ရန်အတွက်ကကြတော့ဒီမှာ Etoba Program နေနောက်တစ်ခါကျ Primer Queen လို့ခေါ်တဲ့ဆေးရီကိုဆက်မှာတော့ပေးရပေါ့နော်။နောက်တစ်ခါကျတော့သူရဲ့မှာလေပတ်နေတဲ့ဒီသူရဲ့မှာရှိနေပြီးသားအမီယိုဇိုက်တွေတခြားသောဒီ ring pump thrombocyte ဓာတ်တွေကိုဖျက်ဆီးဖို့ရဲ့အတွက်ကကြတော့ quinolone derivative တွေဒီမှာ antipolate နောက် antimicrobial antihistamine derivative တွေဓာတ်တွေဆက်မှတို့ပေးရတဲ့နေရာရှိတယ်။နောက်တစ်ခါကျတော့ဓာတ်တွေကနေပြီးဆက်လက်ပြီးကြီးပြင်းသွားပြီ။နောက်ပူးဆက်ဖို့ရဲ့အတွက်တခြားလိုပူးဆက်ဖို့ရဲ့အတွက် antihistamine ဖြစ်နေတဲ့ဒီ thrombocyte တွေပေါ့နော်။အဲဓာတ်တွေကိုဆက်မှတို့ဖျက်ဆီးဖို့ရဲ့အတွက်ကိုလည်းပဲဒီ primer queen လို့ခေါ်တဲ့ဆေးတွေကိုဆက်လက်ပြီးတော့ဆက်မှတို့ပေးရတဲ့နေရာရှိတယ်ဆိုတာကိုသူရဲ့အဆင့်ချင်းတစ်ခုချင်းစီအလိုက်ဒီမှာရှင်းပြထားတဲ့နေရာလေးရှိပါတယ်။ okay တော့ဒီမှာဆိုရင်ကျွန်မတို့ဒီ artemisinin ဆေးတွေရှိရပေါ့နော်ခုန artemisinin အပြင်ကို artemether ဆိုတဲ့ဆေးတွေရှိတယ်နောက်တစ်ခုက falciparum malaria တဲ့အကောင်းဆုံးဖြစ်တဲ့ဆေးဖြစ်တဲ့ artemisinin combination therapy ပေါ့နော်ဈေးပေါင်းရှိပါတယ်အဲဆေးကတော့အကောင်းဆုံးဖြစ်ပါတယ်နောက်တစ်ခုကကျတော့ဒီမှာ etobacillus လို့ခေါ်တဲ့ဆေးရှိတယ်chloroquine လို့ခေါ်တဲ့ဆေးရှိတယ်ဒါ cycline လို့ခေါ်တဲ့ဆေးရှိပါတယ်နောက်တစ်ခုက mefloquine quinine နဲ့ primer green လို့ခေါ်တဲ့ဆေးတွေရှိပါတယ်အဲဒီထဲမှာကျွန်တော်တို့ chloroquine လို့ခေါ်တဲ့ဆေးရကြတော့ဒါကဟိုဆေးကိုနိုင်ကိုကလေဒါဆေးရဲ့ရွေးရွှေချိုရှိတာအပြင်ကိုဆေးဒီဆေးနဲ့ပတ်သက်ပြီးတော့ဆေးရင်နဲ့မဖျားပိုးတွေကိုလည်းပဲချို့တော့နေရာတွေမှာစပြီးတွေ့ရှိလာဖြစ်တဲ့အတွက်ကြောင့်မလို့လိုချင်ချင်ပြီးတော့ပြီးရမယ်နေသားရရှိတဲ့ဆိုတာရေနောက်တစ်ခါကျဒီလိုမဖျားဆေးဆိုတာပြီးလိုက်တိုင်းအကုန်လုံးမတက်တာဘူးနောက်တစ်ခုကကျတော့ဆေးပေါင်းဆိုတဲ့ဟာမျိုးပေးရမယ်ဆိုနေသားရှိတယ်။တိတ်ပြီးတော့ဆိုးရွားဖြစ်နေတဲ့ဟာမျိုးဆိုလို့ရှိရင်တော့ငါးချားဆေးအများကြီးရှိတဲ့နေရာမှာအကောင်းဆုံးဖြစ်တဲ့လိုမျိုးဆေးပေါင်းလိုဟာမျိုးပေးမှတက်တာရဲပြောက်ခင်းနေဆိုတဲ့ဟာကိုလည်းပဲဒါသဏ္ဍာန်သားတွေအနေနဲ့သိထားကြည့်ကြပါမယ်။အဲ့တော့မျိုးစိတ်အားဖြင့်အကြောကိုဒီဘယ်လိုမျိုးစိတ်ကိုရှာဖွေရမလဲဆိုတာအခုချိန်မှာဆိုလို့ရှိရင်ဒါစိတ်ထဲမှာဟိုဖြစ်ရမှာပေါ့နော်သိထားရမှာပေါ့မျိုးစိတ်ဒီအများကြီးရှိတဲ့နေရာမှာသိပြအပြင်းထန်ဆုံးဖြစ်တဲ့ဖက်စီပရက်မလေးရီးယားကိုရှာဖွေဖို့ရန်အတွက်အရေးကြီးတယ်။ဒါပေမဲ့ဘာလို့လဲဆိုတော့ဒီလိုမျိုးစိတ်
ပြီးပြီးတဲ့အခါမှာသူနဲ့တင်တော်ရဒါ target ဖြစ်တဲ့ COP ပါတာလေယောဂတိမြေပြပြောက်ကင်းပြီးတော့သက်သာမှာဖြစ်တယ်ဆိုတာကိုနန္ဒာရင်းနဲ့ကြာကြည့်ထားသိချင်ပါတယ်အဲ့တော့ဒါကတော့ကျွန်တော်တို့ကာဝယ်ဆေးဖြစ်ပါတယ်ကာဝယ်ဆေးဒါဆိုအာဖရိကမှာဆိုလို့ရှင်ကာဝယ်ဆေးစပြီးတော့ဒါထိုးတဲ့အနေထားရရှိနေပြီပေါ့နော်အဲ့တော့ဒါတွေကိုစပြီးတော့ထိုးခင်းမှာဆိုလို့မနစ်ကပေါ့နော်2021ကစပြီးတော့ဒါကမ္ဘာ့ကျန်းမာရေးအဖွဲ့ရနေပြီခါကြောင့်ဒီပြုတ်ပြီးတော့ဒါကိုကာဝယ်ဆေးကိုဒါစထိုးပြီဆိုတဲ့အနေထားကိုကြီးညာခဲ့ရပေါ့နော်တကယ်တော့ဒါနဲ့ပတ်သက်ပြီးတော့ pilot အနေနဲ့ရှေ့ပြေးအနေနဲ့စပြီးတော့ထိုးတဲ့စီမံကိန်းတွေကလွန်ခဲ့တဲ့3လနှစ်လောက်ကလေးကနေပြီခါကြောင့်အဲ့ဒီအာဖရိကဒေသကကြားထိုးတဲ့ဒေသတွေမှာစပြီးတော့လောက်ဆောင်ရတဲ့အနေထားရရှိပြီးသားပေါ့နော်အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုလို့ရှင်နေပဲဒါလိုဆင်းမျိုးတွေလိုအပ်နေရပေါ့လေအဲဒီလိုဆင်းမျိုးတွေဟိုရပြီဆိုလို့ရှိရင်တော့ဒုက္ခပြောဆိုအတန်၅နှစ်ယောက်ကလေးငယ်ကိုစောင်းပြီးခင်နေနဲ့ဒီဆိုးရွားပြင်းထန်တဲ့ခပြားကိုခံစားရပြီးခါကျတော့အသက်ဒီအများကြီးဆုံးရှုံးရခြင်းမှနေပြီးတော့အများကြီးကာဝယ်ပေးနိုင်မှာဖြစ်ပါတယ်အဲဒါတော့တို့ဒေသတွေမှာဆိုလို့ရှိရင်ဒါတွေကိုထိုးနှံနေပြီဆိုရင်နေထားရပြတာဖြစ်ပါတယ်အဲ့တော့ကျမတို့ဒီခီးမသွားရင်ကျိုးထိုးလို့ရတဲ့ဟာလေးရှိတယ်။ဒါတို့ကကြတော့ဆက်လက်ပြီးတော့ကျမတို့ကြည်ကြည်ပြင်းပြင်းထိုးနိုင်တဲ့အခြေအနေရနိုင်ဖို့အတွက်ကိုလည်းပဲဒါသုတေသနပြုနေတဲ့လုပ်ငန်းစဉ်တွေများစွာရှိတယ်ပေါ့လေ။အဲ့တော့ဈေးရကြတော့လိုမျိုးနှလုံးတွဲလေးပေါ့လေ။အဲသူ့ရဲ့အမှုန်ရင်ဒါတို့ကကြတော့အဲ့ဒါကိုဖျော်ဖို့အတွက်ကို suspension အကြီးရပေါ့နော်။အဲ့လိုတွဲလိုက်လေလာတယ်ပေါ့နော်။ဈေးနာမည်ကတော့ moisturizer ဖြစ်တယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကနေပြီးတော့ပထမဆုံး approve လုပ်လိုက်တဲ့ဈေးဖြစ်တယ်ပေါ့နော်။ Okay အဲ့ကျွန်မတို့ဒီအဲ့ကာဝယ်ဆေးဆိုလို့ရှိရင်အခုကျွန်မတို့ကမ္ဘာ့ကျန်းမာရေးအဖွဲ့ရနေပြီးတော့ဒါ approve လုပ်လိုက်တဲ့ဆေးကကြတော့ဒီဟာပေါ့ anti infection ဆေးပေါ့နော် RDS SAO1E ဆိုတဲ့ဆေးဖြစ်တယ်ပေါ့လေအဲ့တော့တခြားသောဒါဟိုဟိုကာဝယ်ဆေးကာဝယ်ဆေးဆိုတာလည်းပဲတကယ်တော့သူကဘယ်နေရာကိုသွားပြီးတော့ကာဝယ်တာလဲဆိုတဲ့ဟာပေါ့မူတည်ပြီးခါကြတော့ကျွန်မတို့ဟိုအမျိုးစားပေါင်းများစွာရှိတယ်ပေါ့နော်ကာဝယ်ဆေးမှာဒီမှာဆက်ပြူနေတဲ့ vaccine ရှိတယ်ဒါတို့ကကြတော့ဒီကိုဆက်တဲ့အချိန်မှာစပိုရိုဇွိုက်အဆင့်ကိုသွားပြီးတော့အာကာဝယ်ဆေးရှိရပေါ့လေဟိုးဆက်အစပိုရိုဇွိုက်ဆက်ပြူနေအဟိုးစပိုရိုဇွိုက်ဗက်ဆင်းရှိရနောက်တစ်ခါကျတော့ကျွန်တော်တို့ blastage လို့ခေါ်တဲ့ခနာကိုလူရဲ့ခနာကိုထဲမှာရောက်နေတဲ့အချိန်တွင်းမှာဒါသွားပြီးတော့ဒါကိုကာဝယ်ဖို့အတွက်ကိုဆေးရှိရအမီယိုဇွိုက်နဲ့ပတ်သက်တဲ့ဗက်ဆင်းရှိရနောက်တစ်ခါတော့အဲဒီဆက်ဗက်ဆင်းတွေရှိတယ် placenta malaria ခေါ်တဲ့ဆိုဆေးများစွာရှိရနောက်တစ်ခါကျတော့ကျွန်တော်တို့ transmission blocking ပေါ့နော်လူတစ်ယောက်ကနေတစ်ယောက်ကိုမကူးအောင်လို့ဆိုပြီးတော့ဒါကူးဆက်အာကိုပြန်ကာဝယ်တဲ့ဆေးမျိုးတွေလည်းရှိရပေါ့နော်ဆိုတော့ခါကြတော့ကျွန်မတို့ဒီအဆင့်နိုင်ပေါ့နော်သူရဲ့ချင်းရဲ့ဒီဟိုဟာပေါက်ဖွားရာဂျီ sorry ဒီကဗျာယောဂပိုးရေဒါជីပြင်းရာတန်ရာလေရာတောက်လျှောက်စပိုင်းတစ်ခုလုံးပါဆက်လက်ဟိုတားဆီးလို့ရမယ်ကာဝယ်လို့ရမယ်အနေထားတွေကိုရှားသလောက်ကိုလိုက်ပြီးတော့ကာဝယ်နေတယ်ဒီဟိုကာဝယ်နိုင်တဲ့အနေထားတွေလိုက်ကိုဒါကာဝယ်ဆေးတွေကိုထုတ်လုပ်နေတယ်ဒါဟိုဟာဖြစ်နေရဲဆိုတဲ့ဟာကိုတနင်္လာနေ့ပို့သူတာအနေနဲ့ slide လေးကျွန်မကထည့်ထားပြီးတော့ပြောကြတာဖြစ်ပါတယ်အဲ့တော့ take home message နေနေရဆမတို့ဒီမှဖျားယောဂပိုးရဲ့အကောင်လေးမျိုးစိတ်ဘယ်လိုနေထားမျိုးလဲဆိုတာသိရမယ်ယောဂဖြစ်ပွားဖို့တန်လျာလေးတဲ့ခါကိုသိရမယ်အဲ့တော့ဒါမှသာလေဆမတို့ဒီတိကျတဲ့ဆေးတွေကိုပေးလို့ရမှာဖြစ်သလိုအဲကဝဲဆေးတွေဆိုတာလည်းပဲဒီလိုမှဖျားယောဂပိုးရဲ့အကောင်မျိုးစိတ်ရဲ့သူ့ရဲ့အာဟိုជីဖွားဖွံ့ဖြိုးတဲ့ဒီတန်လျာလေးရဲ့ပုံစံဟောဆမတို့ကတွဲဖက်ပြီးတော့သိရှိမှသာလေအဲ့ဒါဒီလိုမျိုးအလုပ်အဲကျေပြန်းစွာနဲ့ကျမတို့စီမံကိန်းတွေချမှတ်ပြီးခါကျတော့ကာဝယ်ဆေးထုတ်လုပ်တယ်ဆိုတဲ့အနေထားတွေကိုပါအာလုပ်လို့ရတဲ့ဟာအနေထားဖြစ်တယ်ပေါ့နော်တနင်္လာရနေ့နေရတော့ကျမတို့ငပြားပိုးရဲ့အကောင်မျိုးစိတ်ကိုတခြားသိရှိရမယ်ယောဂဖြစ်ပေါ့တန်နေရလဲတဲ့ဟာအကျဉ်းများအပြင်အခြေခံသိရှိနေရမှာဖြစ်တယ်ကိုဘာကိုရှာဖွေရလဲကိုရှာရဲ့ဒီယောဂရှာဖွေရသည်လူနာရဲ့ဘယ်ပိုင်းကိုရှာဖွေရလဲဘာဘယ်အချိန်မှာရှာဖွေရမှာလဲဆိုတဲ့ timing ကိုလည်းပဲသိရမယ်နောက်တစ်ခါကျတော့လူနာရဲ့အဲဘယ်လိုအနေထားပြုလဲပေါ့နော်စပြီးတော့ယောဂဖြစ်တဲ့ဆိုရင်အနေထားရကောအာဘယ်လိုအချိန်မှာစပြီးတော့ဟိုယောဂစပြီးတော့ကူးဆက်တဲ့အချိန်နဲ့ယောဂစပြီးတော့လက္ခဏာပြတဲ့အချိန်နဲ့ရောဘယ်လောက်ထိကွာခြားရဲဆိုရဲဟာကိုလည်းပဲသိထားရမယ်အဲ့တော့ဒါကဘာလဲဆိုလို့ရှိရင်မျိုးစိတ်တွေနဲ့တွေ့မတူဆိုတဲ့အကြောင်းကိုလည်းပဲဒါအချိန်ကားပဲသိရှိထားမှာဖြစ်တယ်ပေါ့နော်နောက်တစ်ခါကျတော့ကာဝယ်နိုင်တဲ့ကာဝယ်ဆေးကိုလည်းပဲအချိန်ကားပဲသိရှိမှာဖြစ်ပါတယ်ဒီမှာနေရနေနေရတော့ကာဝယ်ဆေးဆိုတဲ့ဟာမျိုးတော့အခုချိန်မှာတော့ထိုးနိုင်နေသိထားတာမရှိသေးဘူးဆိုပေမဲ့လည်းပဲဗျာကာဝယ်ဆေးဆိုတာရှိရဲ့ကာဝယ်နိုင်တဲ့အနေထားမျိုးရှိရဲ့နောက်တစ်ခါကျတော့ကိုယ်နိုင်ငံတည်လည်းပဲဒီလိုကာဝယ်ဆေးထိုးရမယ့်နိုင်ငံတစ်ခုဖြစ်တယ်ဆိုတာကိုသတင်းသားတွေအနေနဲ့သိထားသိကြပါတယ်အဲ့တော့ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲဒီနေ့သင်ခန်းစာမှာဒီစာကကျွန်မပြောသွားခဲ့တာကတော့အဲနာမည်လေးတွေပေါ့နော်မဖျားယောဂပိုးကိုကုဆက်တာပြန့်နှံ့တာနောက်တစ်ခါကျတော့သူ့ရဲ့ဒီယောဂဖြစ်ပွားဖြစ်ပွားတဲ့ခါတွေကိုကျွန်တော်ရှေ့ပိုင်းမှာပြောသွားခဲ့တယ်ဆိုပေမဲ့ဒီ lecture မှာတော့နာမည်အခေါ်ဝအသုံးနှုန်းလေးတွေရဲ့အဆင့်တစ်ခုချင်းစီအတိုင်းရဲ့ကိုကြည်ကြည်လေးလေးဆက်မှဆွေးနွေးပြီးသွားပါတယ်အဲ့တော့နောက်ထပ်လာမယ့် lecture တွေမှာကျွန်တော်တကယ်တမ်း
ဆွဲထဲမှာရှာဖွေရအောင်မယ်ဆိုတဲ့အချိန်မှာ bluffing လို့ဆွဲမှာလေနောက်တစ်ခါကျတော့ဒီလိုမျိုး bluffing ဆွဲပြီးတော့ရှာဖွေဖို့ရတဲ့အတွက်ဒါမြင်နိုင်ရင်အလုံးငါပေါ့နော်ဆမားမိုက်ခရိုစကောပ်မှာရှာဖွေပြီးတော့မြင်နိုင်ရင်အလုံးငါစိုးစေးတွေဘယ်လိုဖြောပါလဲအဲ့စိုးစေးတွေဘယ်လိုပြင်ဆင်ပါလဲအဲ့ဒီစိုးစေးတွေရေစိတ်ချရတဲ့အနေအထားကဘယ်လောက်ရှိလဲအဲ့ဒီစိုးစေးတွေစိတ်ချရတဲ့အနေအထားမရှိဘူးဆိုတော့ယောဂရှာဖွေနိုင်ရင်အတွက်ကိုများစွာခက်ခဲဆိုတဲ့အကြောင်းလေးပဲဒါနောက်ထပ်သင်ခန်းစာထဲမှာဆက်လက်ပြီးတော့ပို့ချပေးသွားမှာဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လက်ချာမှာဆမားတို့ပြန်လည်ပြီးတော့တွေ့ကြပါမယ်နော်